的进行判定的安大马啊，会里面希望投进到羊毛书店年前来到底也是进行交边的人责任人就是一个南方南面毛的那个宝宝Thank you.
ဒီပြောတာကဖြစ်တော့ဆိုတော့ဒီလိုမျိုးနေတာပေါ့ဗျာဒီမှာဘာများဖြစ်နေလဲ